ကုသိုလ်တရားကတော့ကောင်းမှုလို့နော်ဒါကိုကသိထားပါလေ
အဲ့တော့အဲ့ဒီမကောင်းမှုကောင်းမှုဆိုတာဘာလဲအဲ့ဒါသိဖို့လိုပါတယ်နော်အဲ့ဒီမကောင်းမှုကောင်းမှုဆိုတဲ့ဟာကနော်အင်္ဂလိပ်လိုပြောရင်ဒါ good and evil လို့ခေါ်တယ်နော် good and evil ဒါကိုတဲ့သိဖို့ဆိုတာတဲ့ဘဝမှာအရေးကြီးဆုံးပဲတဲ့အဲ့ဒါနော်ဒီဟိုဂရိတွေးခေါ်ရှင်ကြီးဆိုဂရတီစ်ကသူကပြောတာနော်ဒီဘဝမှာဘေဟာကလုတ်သေးတယ်ဘေဟာမလုတ်သေးဘူးဒါကောင်းတယ်မကောင်းဘူးပေါ့เนาะဒါကိုသိဖို့ဆိုတာအမှန်ရေးကြည့်ပါတယ်တဲ့ဒါကိုတည်တည်ချာချာသိရင်တဲ့ဘယ်သူမှမကောင်းเนาะကောင်းတာကိုကြောခိုင်းပြီးတော့မကောင်းတဲ့နောက်ကိုလိုက်ပြီးတော့လိုက်ပါလုတ်ကင်နေမှာမဟုတ်ဘူးတဲ့သူပြောမမှန်ဘူးလားเนาะအဲ့တော့အဲ့ဒီမကောင်းတာနဲ့ကောင်းတယ်ဆိုတဲ့ဟာကပြောလိုက်တော့လွယ်လွယ်ကလေးနော်အဲ့တော့မဆရာမေးခြင်းတိကျရလားဆိုရင်တော့တိတယ်လို့လူတော့ထင်တယ်နော်တကယ်တော့တိတိကျကျတော့ကိုကမတိကျဘူးအဲ့တော့ဖရာရဲ့တရားမတိတဲ့လူတွေကတော့နော်အဲ့တော့ကို့အကျိုးကိုပဲကြည့်တယ်ကို့အတွက်အကျိုးရှိရင်ကောင်းတယ်နော်ကို့အတွက်အကျိုးရုပ်သွားတယ်ထိခိုက်သွားတယ်ဆိုရင်မကောင်းဘူးလို့တလူတွက်ကြတာနော်တို့မြတ်စွာဘုရားကြတဲ့ခါကျတော့ဖရာကအကုန်တိတယ်နော်အကုန်သိတယ်ဆိုတဲ့ဟာကလည်းပဲဥမာအတိတ်ဘဝတွေကိုလည်းဖယားမြင်တယ်အနာဂတ်ဘဝတွေကိုလည်းဖယားမြင်တယ်နော်ကံကံရဲ့အကျိုးရှိတယ်ဆိုတာလည်းဖယားသိတယ်အဲ့တော့ကံကံရဲ့အကျိုးဆိုတာစိတ်ရဲ့စွမ်းရည်တရပ်ပါပဲနော်ဥမာကုသိုလ်စိတ်တွေဆိုတော့မာရှာတော်ကကုသိုလ်လုပ်နေကြတယ်ဒါတရားနာတွေဆိုတဲ့ဟာကဒါအင်မနမြတ်တဲ့ကုသိုလ်ပြောတယ်နော်နော်အဲ့တော့ဘလောက်မြတ်တယ်လေလို့မေးရင်ဖယားကနေ့တိုင်းတန်ဃာတွေကိုနော်ဖယားကတတိပေးတယ်အပမဒေနဘိခဝေတမ္ပါဒေထာကြားဘူးမှာပေါ့ဒီစကားနော်အဲ့တော့ချက်သားတို့မမေ့မလျော့ကြနဲ့ဒီကုသိုလ်ကောင်းမှုတွေပြည့်စုံအောင်ဖြစ်ကြည့်ကြပါအဲ့တော့နေ့တိုင်းဒါနော်တတိပေးတယ်ဘာဖြစ်လို့လဲဆိုရင်ဒါအရေးကြီးဆုံးဖြစ်လို့ပဲဘဝမှာလုတ်သေးတယ်လို့အရေးကြီးဆုံးကတော့ကုသိုလ်အရေးကုသိုလ်လုတ်ဖို့အရေးကြီးဆုံးပဲ။နော်စာဝဏ္ဏရေးရှားလို့လုတ်ရတာလုတ်သေးတာတော့လုတ်ရမှာပဲ။တော့ဒါတစ်ခုတည်းပဲသွားလုတ်နေလို့မရဘူး။နော်စာဝဏ္ဏရေးကလုတ်ရင်းနဲ့ဟာပိဿံလူချင်းနဲ့ပိဿံများများရအောင်လုတ်မယ်ပိဿံများများရပြီးဘာလုတ်မလဲဆိုရင်ကာမဂုဏ်ခံစားကြတာပဲ။နော်ကုသိုလ်ကောင်းမှုတာမလုတ်ရင်နဲ့သေရင်အပေပဲ။အပေကြီးပဲသွားကြတာလူတွေကအများစုကတော့เนาะဆရာတို့ကဗုဒ္ဓဘာသာဖြစ်ခွေရလို့ဒါအမှန်တန်ကံကောင်းတယ်လို့ဆိုရမှာကျန်တဲ့ဘာသာကြားတွေကြတော့တို့ကဒါကာမဂုဏ်နောက်ပဲလိုက်ကြတာပဲเนาะကာမဂုဏ်ချမ်းသာခံစားရတာပဲတို့ကဟာဒါဘဝမှာဒါเนาะအမှန်တန်ကောင်းတယ်လို့တို့ထင်တယ်ဘဝဖြစ်ကြိုးနတ်တယ်ပေါ့လေတို့ရတယ်ဆိုတော့အဲ့တော့မဟုတ်ဘူးเนาะအဲ့တော့ဖယားကတော့ဒီကုသိုလ်ကောင်းမှုတွေလုပ်ဖို့ကအဓိကထားရမယ်ဆိုတာဆရာတို့သိနေတဲ့ခါကျတော့ကိုကဒီဝန်စာအတွက်ကလုပ်နေရင်းနဲ့ကုသိုလ်တရားလည်းကလုပ်တတ်သွားတာပဲသွားရင်းလာရင်းနဲ့လည်းကုသိုလ်ကလုပ်လို့တတ်တယ်လုပ်လို့ရတယ်เนาะတမင်လုပ်နေဖို့မလိုဘူးသူကအချိန်ပေးဖို့လည်းမလိုဘူးเนาะကိုကသိပြီးတော့ကလုပ်တတ်ဖို့ပဲရည်ကြည်တယ်လုပ်တတ်ရင်ကုသိုလ်ကကျုံယူလို့ရနေတယ်ဆရာတို့ဗုဒ္ဓဘာသာမှာအဲ့တော့ဒုမြတ်စွာဘုရားကံကံရဲ့အကျိုးဆိုတဲ့ဟာနော်ဆရာတို့တရားနာတယ်ဆိုတာကကုသိုလ်စိတ်နဲ့တရားနာကြတယ်အဲ့တော့ဆရာတို့ကကုသိုလ်စိတ်နဲ့နေတတ်ဖို့ကသိအရေးကြီးပါတယ်နော်ဘာဖြစ်လဲလို့မေးရင်ဆရာတို့ကနော်ဒီဆရာတို့ရဲ့စိတ်မှာလောဘဆိုတာလိုချင်တတ်မဲ့တဲ့သဘောနော်အခုဆရာတို့ကငွေလိုချင်တယ်ငွေတွေများများရအောင်လိုချင်တယ်နော်ငွေတွေရလာရင်လည်းဒါအိမ်ခန်းတွေရအောင်ဒါကြိုးစားမယ်မော်တော်ကားရအောင်ကြိုးစားမယ်ချစ်သူကိုဒါလက်ထပ်မယ်ပေါ့ဗျာနော်ပြီးရင်တော့လည်းတခါတည်းတယ်လီဗီရှင်းတွေနဲ့သားသမီးတွေနဲ့အဲ့ဒါပျော်ပျော်နေမှာပေါ့ဗျာနော်အဲ့ဒါကလောဘပဲဒါလူချင်းတက်မဲ့နေတာလောဘပဲအဲ့တော့အဲ့ဒီလောဘကိုယ်စိတ်မှာဖြစ်နေအဲ့ဒါလောဘစိတ်နဲ့ပဲကိုယ်နေနေတဲ့သဘောပဲနော်လောဘစိတ်ဆိုအကုသိုလ်စိတ်ဆိုတာအဲ့ဒါကုသိုလ်ရဲ့စကျင်ဘက်ပဲပြီးတော့ကိုကအလိုမကျဘူးဆိုတဲ့ဒေါသဖြစ်တယ်เนาะအဲ့ဒီဒေါသကအဲ့ဒီဒေါသကလည်းရှာရုစီမှာအမှန်တန်ဖြစ်များတာเนาะကိုကหนีပြီးတော့มาချစ်ခင်တွေ့တာသွား
ပွားတဲ့ခါကျတော့အဲ့ဒါစိုးရင်ပူပန်ဖို့နောက်လိုက်လာတာပဲနော်ကိုယ့်ရဲ့သာသမီတွေစိုးရင်လည်းကိုယ့်ရဲ့နော်ဒီမိဘတွေစိုးရင်လည်းမိဘလည်းသာသမီစိုးရင်လည်းစသည်ဖြင့်ကိုယ်လှုပ်တော့နော်ကိုယ်ကလှုပ်လှုပ်ကန်ပြုတ်သွားမှလည်းစိုးရင်ရတယ်စသည်ဖြင့်ဟာနေတိုင်းယုံတက်တယ်လည်းပဲတော့ကြာနေနောက်ကြမလားဆိုတော့စိုးရင်ရတယ်ဆိုတဲ့ဟာအဲ့လိုစိုးရင်နေတဲ့ခါကျရင်တော့ဒေါသစိတ်
ဒါဆိုရင်လည်းအကုသိုလ်စိတ်ပဲနော်အကုသိုလ်စိတ်နဲ့နေနေတယ်လို့ကသိပြီးတော့မောဟဆိုတာကသူအဆိုးဆုံးပဲမောဟအမှန်ကိုမသိအောင်နော်သူဖုံးကွယ်ထားတဲ့သဘောအဝိဇ္ဇာလို့သူ့နာမည်ပေးတယ်ဘာဖြစ်လဲဆိုရင်သူအမှောင်ချထားတဲ့သဘောမျိုးနော်ဆရာတို့သိနေတဲ့ဟာကဆရာတို့အပေါ်ယံသိတဲ့သဘောမျိုးနော်တကယ်ဖျားဟောတဲ့အတိုင်းဆရာတို့ကတကယ်ပရမတ်ကြကြအတိတာမဟုတ်ဘူးအခုလိုဒီကာမဂုဏ်ချမ်းသာတယ်ဆိုတာဒါအပေါ်ယံအနေနဲ့ဒါချမ်းသာတယ်လို့ထင်တယ်ဒုမြတ်စွာဘုရားကတော့ဒါချမ်းသာမဟုတ်ဘူးဒါဆင်းရဲပဲလို့ဘုရားသတ်မှတ်တာနော်အဲ့တော့ဆင်းရဲက၃မျိုးရှိတယ်နော်မှာကိုယ်စိတ်ကိုထိအနာကျင်တယ်ထိခိုက်စေတယ်ဆိုတဲ့ဟာထင်ရှားတဲ့ဆင်းရဲကိုယ်ဆင်းရဲစိတ်ဆင်းရဲတွေကတော့ဒုက္ခလို့ခေါ်တယ်နော်ပြီးတဲ့အခါကျတော့ဦးဆရာတို့ကချမ်းသာတယ်လို့ဆရာတို့ထင်နေတဲ့ဟာဟိုမှာနော်ကောင်းကောင်းစားရတယ်ဒါရုပ်ရှင်ကြည့်ရတယ်နော်ဟိုမှာမိသားစုပျော်ပျော်နေရတယ်ဒါဆရာတို့အနေနဲ့ဒါချမ်းသာတယ်လို့ဆရာတို့ထင်တယ်ဖခင်ကအဲ့ဒါလေးပဲဝိပရိနာမဒုက္ခလို့ခေါ်ပါတယ်နော်အခြေအနေကအဲ့တော့ချက်ချင်းပြောင်းတာဆရာတို့ကမမြင်လို့တာနော်ဟိုမှာရုပ်ရှင်ကြည့်နေတယ်ตาရနေတယ်ဆိုတဲ့အဲ့ဒီตาရတဲ့ချမ်းသာတဲ့ခံစားမှုကတစ်ချက်တစ်ချက်ပဲဖြစ်ပြက်နဲ့သွားနေတာအဲ့တော့ဖြစ်တဲ့အခိုက်ကတော့ချမ်းသာတယ်လို့ထင်တယ်ပြက်သွားတာနဲ့ကိုမရတော့ဘူးကိုလိုချင်တဲ့ဟာတတ်မဲ့တာမရတော့ဘူးဘာဖြစ်သွားလဲအဲ့တော့စိတ်ဆင်းရဲတာပဲနော်မိသားစုအားလုံးကတည်းပျော်ပျော်ရွှင်ရွှင်နေနေကြတယ်အားလုံးအလုပ်ကောင်းနေကြတယ်ပျော်တယ်ဟောနော်တယောက်ကနေဆိုပါတော့နော်ဟိုမှာဆရာတို့နော်ဒီကအမျိုးသမီးတယောက်ဖောက်ပြောရမှာတရားထုတ်ရင်းနဲ့ตาก็มอเตอร์ไซเคิลเนาะตะคาเรดูแอคซิเดนท์ဖြစ်တာလက်တည်းဟမ်မောင်တိန်ဆက်ပေအဲ့တော့တကာရဲလက်တည်းလက်နှစ်ဖက်လုံးเนาะနှစ်ချက်သုံးချက်ကျူးတာအဲ့တော့ပြေးလာရတာဟုတ်ကနေစိတ်ပူတာတကာရဲရရလေးများနဲ့ပြေးလာရတာเนาะအဲ့တော့ဒီအဲ့ဒီမိသားစုချမ်းသာတယ်ဆိုတာလေဒါယာယီမျှပဲအချင်းဒီပြောင်းလဲသွားတာနေဆိုတဲ့တကောစိုးရင်ရတယ်ပူပန်ရတယ်ဆိုရင်ဒါဆင်းရဲဒုက္ခပြန်ပါပဲပြီးတော့ဆရာတို့ကအိုနာသေးဘေးကတော့ဘယ်သူမှပြေးလို့မလွတ်ဘူးเนาะဒါရီကဆင်းရဲပဲပြီးတော့သင်္ခါရဒုက္ခဆိုတဲ့ဟာကတော့ဖခင်ကတော့ဆရာတို့ခန္ဓာကိုယ်ကိုပရမယုတ်တည်နဲ့ဖွဲ့စည်းထားတယ်စိတ်ဆိုတာကလည်းပဲစိတ်နဲ့စိတ်သိတ်တည်နဲ့ဖွဲ့စည်းထားတာအဲ့ဒီစိတ်စီတဲ့သိတ်တည်းကလည်းလက်တဖြစ်မှာဂတိသသိမ့်ဖြစ်ပြက်နေတယ်ဒီလိုလက်တဖြစ်မှာဂတိသသိမ့်ဖြစ်တော့ပြက်ပြက်သွားတာเนาะအဲ့တော့ဆရာတို့ကဒီစိတ်စီတဲ့သိတ်တည်းဒီရုပ်ကိုဒါငာငာလို့ဆရာတို့ကကိုယ့်ကိုယ်ကိုအမှန်ချစ်ကြတာဘုရားအဲ့တော့ကိုကအဲ့ဒါခဏတိုင်းသိနေတယ်ဆိုတဲ့ဟာကိုမသိလို့ဒါပြောနေတာเนาะအဘိဓမ္မာရဆိုရင်ဆရာတို့ကစိတ်တလုံးဖြစ်ပြီးတာနဲ့ချုပ်သွားတဲ့အချိန်မှာเนาะစီတဲ့သိတ်တည်းလည်းချုပ်တာပဲအဲ့ဒါယာယီသေးတာပဲတဲ့ဖခင်ကခရိကမရဏလို့ခေါ်တယ်เนาะဆရာတို့ကမသိတဲ့အခါကျတော့ဟာဒါပြောနေတာပဲပြောနေတော့ဒီမှမသိတဲ့အခါကျတော့ကပြောနေတာပဲပေါ့လေအဲ့တော့ကြောက်စရာကောင်းဆုံးကတော့သေတဲ့အခါကျရင်အပေသွားရတယ်ဟာသိကြောက်စရာကောင်းတယ်ကုသိုလ်တရားကမေ့နေတယ်ဆိုရင်အဲ့ဒါသေရင်အပေပဲသွားမှာပဲတဲ့เนาะဖခင်ပြောတဲ့အတိုင်းဆိုအင်မတန်ကြောက်စရာကောင်းတယ်ဖះကမြေမှုတ်အနေငယ်လက်သေးပေါ်တင်ပြီးတော့ယဟန်နေမိတယ်ချက်သားတို့တဲ့ငါလက်သေးပေါ်ကအဲ့ဒီမြေမှုတ်မှာပါတဲ့သဲဘွေအည်အတွက်နဲ့ကဘာမြေကြီးတစ်ခုလုံးမှာရှိတဲ့သဲဘွေအည်အတွက်ဘယ်ဟာများသလဲတဲ့ဟာရှင်များလက်သေးပေါ်မြေမှုတ်နည်းနည်းလေးပါနောက်ကဘာမြေကြီးမှာရှိတဲ့မြေမှုတ်ကစားပေါင်းများစွာပူများတယ်အေးအဲ့ဒါချက်သားတို့မှတ်ထားတဲ့တရဝါရီသေတဲ့အခါကြရင်တဲ့နော်လူတွေတင်မကောက်နတ်တွေသိရင်လည်းဒီတိုင်းပဲနော်အဲ့ဒါကောင်းရာသူကတိဘုံမှာဖြစ်တဲ့တရဝါရည်တွက်ကငါလက်သေးပေါ်မြည်မှုတ်အရည်တွက်လောက်ရှိရင်တဲ့နော်အဲ့ဒါသူကတိဘုံဆိုတာချမ်းသာတဲ့ဘုံအဲ့ဒါလူဘုံနတ်ဘုံဗြဟ္မဘုံကိုဒါရှားတော့သူကတိဘုံလို့ခေါ်တယ်ဟ
အပေလေးပုံကြတော့ဒုက္ခတိဘုံလို့ခေါ်တယ်ဒုက္ခတိဟာဆင်းရဲတာပေါ့အဲဒီဆင်းရဲတဲ့အပေပုံမှာဖြစ်တဲ့တရားရည်ထွက်ကတဲ့ကဘာမြေကြီးမှာရှိတဲ့မြေမုတ်ထက်မကများတယ်တဲ့နော်အဲ့တော့မြတ်စွာဘုရားတို့ဟာဒါအကုန်ကိုသိတိချာချာမြင်တာနော်သူတို့မှာဒီဒိဗ္ဗစကုအပိညာဆိုတဲ့ဟာကလည်းသူကသိတိချာချာမြင်လို့ဒါသူကပြောတာပဲအဲ့တော့ဘယ်ထိပြောလိုက်လဲဆိုရင်သတ္တရောအပါယတကဂေဟာတတိတာအပေလေးပုံဒီတရဝအများစုရဲ့သာဝရစံအိမ်ပဲတဲ့အခုလူဖြစ်တာခဏလာကြတာနော်ပျော်ပွဲစားပျော်ပွဲစားထွက်တယ်လို့ပဲခဏလာကြတာဒီမှာပျော်ပွဲစားပြီးတဲ့အခါကျရင်အဲ့တော့မိုးချုပ်ပြီးဆိုရင်တော့ကံကုန်တာဆိုတော့မိုးချုပ်တယ်နဲ့တူတူပဲမိုးချုပ်တဲ့အခါကျကိုယ်အိမ်အသီးသီးပြန်ကြတယ်လို့ပဲတဲ့အဲ့တော့သေးတဲ့အခါကျတော့အပေပုံပဲပြန်ကြတာအပေပုံရောက်တော့ပြီးလူပုံပြန်ရဘူးဆိုတာအင်မနန်ခက်တယ်ဘလောက်ခက်လဲဟိုးဗြဟ္မာပုံကအချီပစ်ချာတဲ့လူပြီမှဟောအနဖားလေးခံထားလိုက်တဲ့အဲဒီအချီရဒီအနဖားဝင်ဖို့ကလွယ်ပါမလားဆိုတာဘယ်လွယ်ပါမလဲတလောက်မြေဟိုကြီးကနေဘူးနော်ကြာဘယ်တော့မှမဝင်ဘူးလို့ထင်ရတာပေါ့ဗျအဲ့တော့အဲ့ဒါတော့လွယ်အောင်မယ်တဲ့အပေပုံရောက်တော့ပြီးတော့လူပြန်ဖြစ်တာပို့ခက်တယ်နော်ဒါရောက်ဆရာတို့ကအပင်မကြဖို့ကတိတ်ကြီးကြီးပါတယ်နော်အဲ့တော့ဆရာတို့ကကုသိုလ်များများကိုဆုထားလိုက်တယ်ဆိုရင်တော့ဒါကြောက်စရာမရှိဘူးနော်အဲ့တော့ဒီကုသိုလ်ကံနဲ့အကုသိုလ်ကံကအဲ့ဒီဆရာတို့ကမကောင်းတာတွေလုပ်ရင်အကုသိုလ်စိတ်ကဂရီသိမ့်ကြီးတယ်အကုသိုလ်စိတ်ကဒီ12ခုပဲနော်ဒီ12ခုပဲဆိုရင်မဲ့အဲ့တော့တရားတွေအများစုမှာဒီစိတ်နဲ့ပဲနေနေကြတာဒါနဲ့ပဲပြောနေကြတာနော်ကာမဂုဏ်ချမ်းသာနဲ့ပျော်တယ်ဆိုတာလောဘနဲ့ပျော်နေကြတာပါပဲအဲ့တော့အခုနော်ဒိုးကျင်တာမရဘူးဆိုရင်အဲ့ဒါစိတ်နော်စိတ်မချမ်းသာဘူးဆိုရင်လည်းဒေါသမှုစိတ်ဖြစ်သွားတာပဲမောဟမှုကတော့ယုံမှားတဏှာဖြစ်ပြီးတော့ဥမာဥဒ္ဒစ္စဆိုတာပြလွေနေစိတ်ပြလွေနေဘာမှမသိဘူးတခါတော့ဟိုစိတ်ကူဒီစိတ်ကူနဲ့ပြလွေနေတဲ့ဟာမျိုးဝိစီကိစ္စကဖျားတရားတန်ကနော်ကိုကယုံမှားတဏှာဖြစ်တာကိုကတည်တည်ချာချာမသိတဲ့ခါကျတော့သွားယုံမှားတဏှာဖြစ်တာနော်အဲ့တော့ဖျားကတကယ်ကိုတပိညုတညံဆိုတာတိတိတိထိုက်တာအကုန်တိတယ်ဆိုတာတကယ်မှန်တာเนาะဆရာတို့ကအခုကတည်းလိလာရင်ကိုကဟောပြောရင်းနဲ့ပို့ပို့တိလာတဲ့အခါကျတော့ဟာတို့ဖရာဟောတဲ့တရားတွေအားလုံးကတဘာဝမှန်တရားတွေကြီးပဲဘယ်သူမှမသိတဲ့တဘာဝမှန်တရားတွေเนาะဒီစိတ်အကြောင်းဆိုတာစိတ်ကကဘာတစ်ခုလုံးကိုချုပ်ကင်ထားတာဆရာတို့ဘဝကိုစိတ်ကချုပ်ကင်ထားတာဒီစိတ်အကြောင်းကိုဘယ်ပညာရှင်မှမသိဘူးเนาะမသိဘူးစိတ်ပညာရှင်တယ်လည်းမသိဘူးเนาะတို့ကစိတ်အကြောင်းလေ့လာတယ်ဆိုတာစိတ်ကိုမြင်ပြီးတော့ဒါစိတ်ရဲ့တဘာဝကိုသိတာမဟုတ်ဘူးเนาะဒါလူတွေရဲ့တဘာဝလေ့လာပြီးတော့ဟာစိတ်ကတော့ကောင်းကเนาะကွာအလိုမကျဘူးဆိုရင်စိတ်ဆိုးတယ်အလိုကျတယ်ဆိုရင်ကြာတာပျော်ရွှင်တယ်ဆိုတဲ့ဟာဒီလိုသဘောမျိုးနဲ့လေ့လာထားယုံလောက်ပဲဖျားကြတော့မဟုတ်ဘူးအကုန်သိတာเนาะတကယ်ကိုသိတာဗျာအဲ့တော့တကယ်သိပ္ပံနိစ္စတက်တည်ပြနိုင်တယ်เนาะတက်တည်ပြနိုင်တယ်သူမြတ်စွာဘုရားကဟိုးလွန်ခဲ့တဲ့နှစ်ပေါင်း2600သူကနော်သူစဟောတဲ့အချိန်အခု2600ရှိသွားပြီသူမြတ်စွာဘုရားပြိဋိဘံဆံသွားတာနော်အဲ့တော့စာတွေ့လက်တွေ့ဟောသွားတာဒီစာတွေ့ဟောသွားတဲ့အားလုံးကိုအဲ့ဒါလက်တွေ့မြင်အောင်ကိုအဲ့ဒါပြတာလက်တွေ့ပိုင်းကအခုဒီဝိသုဒ္ဓိမဲ့ပဲနော်စာတွေ့ပိုင်းကတော့အဘိဓမ္မာအဲ့တော့အဘိဓမ္မာဟိုအဘိဓမ္မာပိဋကတစ်ခုလုံးသိဖို့မလိုဘူးဆရာမြင်တာကနော်ဆရာတို့ကိုသင်ပေးနေတဲ့အဲ့ဒီနော်ဒီအခြေခံအဘိဓမ္မာခေါ်မှာပေါ့လေအဲ့တော့ဆရာတော့နော်ဗုဒ္ဓအဘိဓမ္မာအနှစ်ဘာလားဒီဆရာတော့ the essence of buddha အဘိဓမ္မာနော်အဘိဓမ္မာရဲ့ဟိုဒီဟိုဒီနှစ်ချုပ်လို့ဆရာတို့ပြထားလိုက်တာเนาะဗုဒ္ဓအဘိဓမ္မာအနှစ်ချုပ်ဆိုပြီးတော့အဲ့တော့เนาะဒီအဲမှာအဘိဓမ္မာတိထိုက်တဲ့အရာအားလုံးဒီအဲမှာပါတယ်ဒါလေးတိလိုက်တာเนี่ยကိုဖရာတရားအားလုံးကိုတခါတည်းအဲ့ဒါနဲ့နဲ့ချုပ်ကုန်ပြီးတော့တိသွားတယ်เนาะအဲ့တော့ဟိုကျော်စွာပြောတော့လေအဘိဓမ္မာတော်တော်လေးလေ့လာထားကြပြီတဲ့ဒါကြောင့်ဆရာဝိသုဒ္ဓိမဲ့ပဲသင်ပါဆိုတော့အခုဆရာလည်းဝိသုဒ္ဓိမဲ့သင်တော့ပါเนาะအဲ့တော့အဘိဓမ္မာအဘိဓမ္မာမသင်ရသေးတဲ့လူတွေရှိလားเนาะ
Hello, Sha Quiri Rosita, Eddie Queen, not Tongji and Gonga. Not is so ugly, Negua, not Tongji, do I know, like Lujin or Yarabe. Not Lujin or Goda, not Tongbi Lai, and Dodana, Yabamaba. Hello, Sharo Missy, doing the errors, Eddie Quiri Taku Kaimbame. No? Gay, Eddie Dor. Sharuga, my dear goo, not the Tianari Suraga. Yasobia, Mingla, Tia Dozen, a ship of Hore. Mingla diazo, Jibwa Chanda, young deave. I don't know the paya amine, Jibwa Chanda, young deadi tema, the doze shimu. No, the doze shimu tema Ubama Saruga, no, the Taninsa, Lubira pare. No, the la sautina pare. Biro deana pare. Deana rade padebro, nakupara. No, Kali na damatawana. Titi Leopade Kamare, Turo Gondia na Jaya Jin, Turo Gondia Zura Payadea of Yorabe. Kali na Damata Gisa, Titi Leopade Kama, the other boat, Sinuia Jin, Sura, Era Jibwa Chanda Jong Mingla Diabe. Era Eri Chane Mingla Diade to Apu Achire. Ama Dana Gudu Tati La Gudu Apu Achire, Tila Gudu Tegu, Pamna Gudu Apu Achire. ดาวกูอ่ะเตียสู้ไส้ไปแล้วหน้าท้องนี่กูโดไส้ไปเออสึกก็ตึ้งญาณน่ะพะยะเล็ดทิพย์มากระดิตะตึ้งสรแล้วเตียนานนี่เลยส่วนสึกก็ดายสึกก็ดายก็กูโดไส้กระดิตึ้งฉี่ผิดไปแล้วฉุบตัวเองตรุอ่ะกูโดกันตาติฉันยึดเลยชารู้ไส้อเส้นมาไปฉันยึดเลยเออชารู้เนี่ยสึกก็เลยเสียบลูตีลายะเลยตะแกคอมพิวเตอร์อาชีพสมเนาะตัวอ่ะตะคาได้ดิชารู้ดิกันตาติดิไส้ตะลุงมีตะลุงฉุบตัวเลย ဒီစိတ်မချုပ်ခင်သူ့မှာပါတဲ့ကန္တတိနောက်စိတ်ကိုကူးပေးလိုက်တာပဲရှာရုပ်မှတ်သားတာနဲ့မှတ်သားမှုတည်းလည်းဒီတိုင်းပဲကူးသွားတာပဲနောက်ရှာရုပ်နေခဲ့တဲ့ဘဝပေါင်းကတိကရာရှိနေတယ်ဒါတော့ဒီကန္တတိတွေအားလုံးကရှာရုပ်စိတ်အစဉ်မှာပဲရှိနေတာအဲ့တော့ကုသိုလ်နော်ဒီရှာရုပ်တရားတော်ဝင်လာလိုက်တယ်ဆိုတော့ရှာရုပ်ဘယ်နှနာရီတိဟောပါမလဲ 9 ကိုနိုင်ပဲတဲ့ဟုတ်ပြီ7မိနစ်တော့မရဘူး7မိနစ်နောက်ကျနေတော့ရပါတယ်เนาะဒီရှာရုအင်ဒိုနီးရှားမှာတရားဟောရတာသူတို့ကဘာသာပြန်ရတာအချိန်ကုန်တာအဲ့တော့ကို့ဘာသာကြားတဲ့ခါကျတော့ကိုကတခါတည်းဒါဆက်ပြောရတယ်ဆိုတော့ကောင်းပါတယ်เนาะရှာရုကတော့စီနာကအများတယ်များများသိစေခြင်းတော့အဲ့တော့မောအမှန်မသိဘူးဟောရတာ เนาะအဲ့ဒါနားထောင်မဲ့လူတိုင်းရှိစေဟောပါအဲ့တော့တရားတော်ဝဲနာတကုတို့ဘလောက်များရရဲဆိုမကမှတ်နိုင်ဘူးလားเนาะစက္ကဒိုင်စက္ကဒိုင်ကုတို့ကံဂရီသိမ့်ပေါင်းများစွာရတယ်ကံတစ်ခုတစ်ခုကချမ်းသာတဲ့ဘဝတစ်ခုတစ်ခုပေးနိုင်တာเนาะကံဂရီသိမ့်ဆိုရင်အဲ့ဒါချမ်းသာတဲ့ဘဝပေါင်းဂရီသိမ့်ပဲเนาะဒါဥစရာပြောတယ်ကုတို့ကံဂရီသိမ့်ရခြင်းဒီအမေရိကန်ဂရီကုတို့ American dollar ကတိသသိမ့်ရတာတဲ့အများကြီးပို့တာဟာနော်ဒါကြောင့်တို့ပညာရှိတွေကတို့ဆောင်ပုတ်လုတ်ပေးထားပါတယ်နာကိုတောင်းရှစ်တာဒုတ်တက်ဟောလက်အသင်ချီတဲ့နာကိုတရားတော်ဝဲနိုင်ကိုကပါအပင်မလာဘူးတဲ့နာကိုတောင်းရှစ်တရားတောင်းတဲ့စီဇန်ပေးတဲ့လူတွေဥမာကျော်စွာလို့ဆိုရင်သူက1 စီဇန်ပေးကြလို့အခုဖြစ်တာเนาะအဲ့တော့သူတို့ကလည်းရှစ်ကဘာအပင်မလာဘူးအဲ့တော့ကိုယ်တိုင်လည်းစီဇန်နဲ့ကိုယ်လည်းနားထောင်နေဆိုရင်ကိုယ်ကဘာရှစ်ကဘာပေါင်းတယ်ဆက်ခဏဘာပေါ့ဗျနော်နာကိုတောင်းရှစ်သာဒုတေတဲ့ဟောကိုယ်ကတငယ်ချင်းနေဖို့ဒီချို့ကမလာနိုင်ဘူးเนาะမလာနိုင်လို့အဲ့ဒါပြန်သွားလို့ဟာတရားနာတယ်ဘာများတရားဆရာဟောလိုက်တာလေဘာဒီနာခဲ့ရတယ်လေကိုယ်ကနည်းနည်းပြောပြလို့သာဒ
ဒီဘာမာဘီမာတောင်မှအဲ့ဒီနော်ဒီတချို့ဟာတွေကပျောက်တလောက်ကိုဖြစ်နေတာ
No, Pianida, Gule, Pauciaro, Pola, Luciaro, Nene, Wondaraga. No, di Tiasu ni Amangalebe, Piagala Pietwara. No, Piagala Pietwara. Paya Hore, Dine, Dirija, Pianine, no, di Nia Tanaz, and Gua, Eminem, Machida Lau Pietwara. Ero Pauciaro, Sia, Dot Twitter, Kajaroma, Ah, Tidwar. No, Siaro, Piareha, but do Mamma Pianineha. No, Paya Hore, Dine, at these eight the car ready, Parma, Yukian and Yari, me on Sureha. No, Ero, Paramatia, Nandiari, Mimbusa, Tamadi Lude, Paya Tamadi. She did Sigma, Damianina. Tamadi Zurale, Paya Lugina, Dadi Zandamadi Lugine, to the Rupa was Ragudo Zandi. Eri Zandi Dama Guga, no, Pianine. No, that Seatamazo, Machida Laupe, Seatia the Lauga. Machida Laupe, Yamadi Bilo. No, Yuria, Tirilingaruz, and Busura. No, Busura, Sharum Yama Biben and a Puga, some Jana. No, a goose, Pausaro, Pola, Rekajara, who am Yaji Yap Yan Yajar. No, Paddy Dajagua, the on Lupido, Guan and a Piopia, 9 days, no, at all, Paya Pio the Luboli. The truth of Ludimare, Ludigaro, Gamagune, Pio Vajin Yare, Dabi met the sugar of Parami Papa Lara. Palare Kaja and Ota, not the Adan Jara Nego, Wondare, not Tongjene, at all Edelu Ludi, Shibare, Hobi Laida, at all the Ruga, the Ayada, I go to a Gudu Amyayara, Gudu Amyayara. Okay, call me. At all, no Sarua Agudu Gamb, Maso Biaga, Machinkaide, not Saru at all. Shingai Naresura, Doda, Doda Pitabe. Doda Pitis and Doda Gado, Piacita Sundia, de Payaga. Nan now guide the county gong, Magayoso, Chad, at a bangers of Devi Wally. No, at a Paya Mayabane, Matabane, Rebia. No, at all the Chuluriaro, Pure, Babulu, no Madaya Male. Go now la Gaini, Sura, Pira Gajai, Duadi. Yoga le dua, no, Nepia yoga le da pissing indeed. Ta took them book on a bow, Sureha. Ero took them and Nichi Bare, go Singapore, looked and leave you. No Pawanjin, Alun Tashin. No ye, a mere sea now, ye, Maya, no ye, what then the Ali Machine on Sadi Pedro, low light or Chemishibu. No, Ero da muri, what Lua, Meta Yaita Lura, go yaili, Chin yaili, Chia, no, Tequa, Dima, doing hinari, Pedora, Gubia. ตุ้ยญีน่ะปี้ตวายอะอนายะรอฉินเนี่ยปูไก่เลยเว้ยถ้าเจ้าฉินย้ายเลยฉินปูไก่เลยเว้ยเออกูอ่ะฉินมาไก่ฉินมิตรปูหน่อยนะมาไก่ปูเปียเนาะตะเกมิตรปูล่ะหน่อยเลยส่วนมาไก่ปูเด้อเปียเออแล้วเนาะดาแลเนเนมัดตาเสียก้องมาเด้อเนาะมัดตาเสียก้องมาเด้อเออพะยาก็เอ้อดุฉินตวายย้ายไล่ได้เฉยมาเนาะโดดะสิกกะดิตึ้งฉิผิดตวาดอ่ะเออ เอออริกัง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 อะไรอเปฉะไหนแต่ตัดดิชิเดอเปปู่ตัวไหนน่ะเวเนาะだจากกูก็หนีไปแล้วติโลอกุโตกันนี่ลุถ่าเดกุตุฤมะลุถ่าวุโซยิงตีนอกุโตกันอโจเปตัวมาเนาะกูก็เตียนาถ่าเดเตียกูก็ติอองกูลีลาถ่าเดพี่รอกูไดเลยฉิเดส่วนกูมากุโตกันเนี่ยอายิผิดละเดขาจารอดาอเปไม่จะอองดาสิกฉะดาบ่เปียเนาะ เออดูเนี่ยสอบยากังกังจูตีเดือดเว่ยกูดูสุราเป็ดดูกูมาที่ใครเน้นหน้ามุมมาชีเบเน่เอร่ากูอภิเกณฑ์เนี่ยลูกขอเลยน้ออภิเกณฑ์บีโร่กังจูบีเดียดีกูตัวน้อกังจูบีเดสุรากูกูรับบีรำมาบุอาลุงกูน้อกังจูบีระเอร่ากูดูจ้ารออภิชีบีรำมากังจูบีระอภิชีเดสุราบาลเลยตู้ที่ใครเน้นหน้าตัวเดียส่วนอภิชีเด น้องกว่ายายตาดับยิบเช่นเออเราชารู้ก็น้องมาดูมาคันเจียงเอาตัวนั้นคาร์เรนั้นสิมาชันตาองกว่าตัวจันยันนันนันเนี่ยกว่าเปลี่ยวไล่ดามอยู่นาจีเอาเปลี่ยวไล่ดามอยู่ด่าแล้วพี่สีดาไปน้องเออเราเอ็มนั่งกางเนี่ยดูมีสอบพิจารณาเดียร์ก็น้องเออเราตรีสังงานอีสักกูก็ได้น้องกว่าอลีเนตอลีมีอัตราเรตบอมอยู่กูจินสัตยาท่ามาน้องเออเราพยายามก็ชารู้ตันยาเลยเราตีเดียร์ขาจารอ ชารู้กูได้ยังไงตรีสันนี่พิเกเรบว่ามายี่ตัวเนี่ยผมพิเกได้ไปน้องกูตรีสันพิเศษตรงนั้นตียามาไม่เจ้ากูละตาลุงเจ้าได้ไปกูตรีสันนี่เจ้าตัวเลยกูเจ้าตัวเลย
No, the Gua nine eight chima, Doma Yai Bane, the Mita, Mita Taba. Oh, my yai dead way, shang lai dead dragger era, Gudo, Siga era Pietwar. No, Gua Dikan lai nine is in, Dora say my pito, Mita say Pietwar. Mita say Pieta ne Gudo say Pietwarabe. No, Gua Dikam no quillo like this, or Dugo, Dua, Matapene, Twagui be like door. 2 years at that go, Gua Tana Yadan, Matapene, look like the era, Ziwita dana Pietwar. No, 2 years ago, Piluya Yautore, Sura era. Taja, Gua, Shangjin Lai, Gudo, Sacred Dinchi Pita. Gudo Gangri, Dinchi Yare, Sura, Era, Tumna Sobia, Editi Tamadeno. Edo Tamaya Dreja, No Saruga, Magang Musuraga, Palelo, me, Benepim. A good baby, a pishi bido Magangju Pime, Deadi, the Magang Mu. Era, a pishi de Sura. แต่ชีตระวาตู้ที่ไข่เน้นน่ะอองกว่าเนาะลุ่ยอภิชิติเอมาญิมมันเนี่ย Agudala gama bata agudo gam miaubido a pe po nine de magongju semure. Era kaya duzi tumba. No, era kune chulon nine de magongu tumu, era dijavare, panati pata sure haga. No, ateta jengo shau nao biora. Era ateta jen. Turaba usa kuyu jen. No, kama go mau mau mama. Chi don jen. Uma me to me wage or the no daddy, Mount Margin Bolly. Ero da Gaya duzai tumba. No daro Sharu Nava di Lama Dai Pare. Pido was he duzai leva shide. No, no ne chulo nine magam you leave you she bare. Ero Sharuga Nava di la Saudi reka mamuta wada. No mamane zagago, mapio babu, so a Saudi de Dadaku. Eri mamane zaga leave you she dare. No, take a linya bit of yora. No, da. English to yora, lying, da lie, da na, no, linyare. No, the cougaro, gonchore, slender, lucore, English. No, the came in a chichi in a luneago. Gua mamane zagane bioro, chitura lulecora, Bolivia. No, era mamane zagabioro, same one guayangua, da lute, haja, era. No, da, gonchore, lucobare. No, Peter got jandane. No, the qua Chandande Sagari, say ye dine toward a Sagari, da nabadome, da pruda was a ludo accorde. No, beat up on papala parebia. Era no pure book, bau, subito, era stemmed out doing, era the car, and la bat, and la bat. No, era Sagazi, me, the pure jara. No, Eddie, pure at him, my leve, mamane had it, le pavarao. No, the miago go and then Eddie. And ye be of your ladies when let darling that will appear at Chidwarago. Paya era leve a bejana in the debia. No, Eddie, an labat an laba. Ero the detabo, an labat an laba, Sharum yamari, te a piomiara. No, era tuja visa in Piolo Gumasona. Ero go, Eddie, an labat an laba, pioni, goodo, mini rabe. Ero go to emana and put on a chain gooda. No, alagatum be like the loo. Piro magong de agudu bagua yala dire suro. No dagu dire gajaro, ero di anabata nabane, piobu, sita urote, te matane bolivia. No ero tuijain or dagunga luba, chupsi mezagari, pio jabo. No gongzunga or di diazagari suinuina in a de gonga boli. No dazu no a juicy de zagabo. Ke ero was iduzai liba shibare. Piro mano duzai duma shidire erali. No, a beza, the mea pisigo, matea ya, you put janzi de. No, blue kuamle, blue layamle, janzi de. No, mazeong, leve, amyamya, ya, a libelu kuamle, holy. Tang damalu kuamle, and a da, janzi de, so in leveda, a pika jirabe. No, the gua biabada, sure hagaro, dua. Tatawa digo, era, no tap chapu. No, do ye, a death season, go piacibo, janzi de. The boy, Ema, Machine, they marry. No, Bio say they marry. Ero Dari Blue, Shinamle, Poli. Ero Elu Shinar and Yamagua, Tapu, Dobra Janzi, as we know that Guma, Pishide.
No, a susum naro, Mesa de Tiberia. Mesa de Tia, Ganganye, Jo, Machibu, lo era, Majureha, era, Pichizo, mere. Ero de lo, Majurelu, a Magamu alum, Lodora, bea. No, Taja, Magamu shang, de Magamu, shang lay dane. Gamu song, Pitwara. Gamu de Kareya, daughter. Taja, Nava de la, Sauti lay yembe. The Magamu Shao, Gamu Sao, Piu Aung Segu Taya Le Yau Dware. Nogwa Matabu Makubu Zwenyara Loba Doda Ajire Loba Doda Ma Pi Aungwa Shao Chin Laite. No Dajau Eri Ti La Sao Tien Chin Haare. Ti Le Da Achan Zari Ma Pi Aungwa Ta Gwa. No Dwa Nekwa Ta Naide Subra Dalu Bida. No Ero เอ็มนังกาวน่ะเนาะดีๆตีละตะบอนอกดอตุ้ยบ่อุ้มเลยเนาะเอ็มมาตันอโจจีซูจีดาเออกูแล้วเวเนาะอกูสิเลยติมาอลุลุนี่จ่าเลยลูกนี่จ่าเนาะกูอ่ะมะเน่จ่าเองอ่ะแต่อลุยောက်พอตะคาก็เลยปี้ลัวไปแล้วตั้วเนี่ยเนาะงูชุกกันนี้มาเปลี่ยนน่ะจ่าเลยสรอกงาบาตีละมะลุงมุล่ะเนาะลุงนี่จ่าราไม่บาเลยดีมาอ่ะแต่ตับโบแล้วไม่รู้เลยเปียคู้โบแล้วไม่รู้เลยเปียเนาะเออกูอ่ะลุลุลีเนี่ยสอดตีโลยาเลย ดาบิเมสอดตีมาเลยกุตุยาเลยเนาะเนาะกูอ่ะไม่สอดตีเบเนงางางามะก้องน่ะงาไม่เลิกยังไม่ปี้บุล่ะโหลตะชั่วตะโหลเปล่าเลยเปล่าเออเนาะเสียรู้กูตีอ่ะตะหลอกกูตุสิทธิ์ผิดปูยี้จีเนาะกูตุสิทธิ์ไม่ผิดยังกูตุไม่อยากเนาะโซบ่ารอดูเมียซอเปียเนาะมะเน่ต้ายตัวเนาะกะบาโลกเอาจีเลยเนาะอายุตัดปี้ซอเรเนี่ยอะจองจีดาบะ จีเรซอราบดุโกดินี่งาตะกุญีไปหามะเลยซอเรตะปอตะนี่ตุจีไล่เดะคาจาโรเนาะสันดาลีซอเรอพวาจีโกเมนเนตาวยาซิโจมยุลัมมะเลจีมาตัวอะโอเมมีซอเอรอเนาะดุดุกอกดิเนเอรอทนเนทนเนเนชอกตัวเอรอพะยากุญีโบหลูเดะคาจาดิปกโกปอปอลาเนาะปอลายเอรอเมนไล่ดาเนตุเนปัตเตปิรอบาผิดไล่มะเลยซอปอพะยา สติดาเวจะจริงติดาเวบากุตุมาไม่หลุดทาบุเตตีတော့มาเนาะไม่จากินตีတော့มาตัวเออกุตุไม่หลุดก็ไปเนาะไม่ตีบาผิดมะล่ะไปจ้ามาเวเออพะยาก็ซ้นกันจั่วได้คาจาတော့ไอ้สันดาลีเนาะดิกูลั้นหยอดลาระเนี่ยเออเม็ดนะจิ้นสั่นซ้งอองกูจั่วลาระจั่วลาพี่สันดาลีชื่อมาเวพะยายัดเตเนาะยัดได้คาจาတော့สันดาลีก็เลยพะยามานองหนูไม่ตีบุ เนาะเออดุขขกลีเนี่ยทาตรงนี้ไปแล้วฉิดนี่ล่ะเว้ยเออไอ้ที่พญาเนี่ยยินสั่นตุ้ยไปกุตุยาไปล่ะโหลไม่เห็นไม่อยากบ่ไม่อยากบ่เนาะไอ้เรื่องมาพญาเนี่ยนอกมาปาละได้อาชินมามอกกลังอ่ะพญาเนี่ยสิทธิ์อาจารย์ก็ตัวจี้ไล่တော့ตัวติ๋ดเนาะสีต้อปริยะอเปญญังสรว่าตัวอาจารย์เนี่ยสิทธิ์อาจารย์ก็ติ๋ดอ๋อพญาก็ตู้ฉิเหมี่ยวจินโหลยัดนี่ดิ เออสันนาลีจีไล่တော့လည်းမကြခင်တည်တော့မယ်ဆိုတာတည်တယ်တည်ပြီးအပေကြမှာလည်းတည်တယ်အဲ့တော့ရှင်မောက်ကလန်ကအဲ့ဒါသူစီလာပြီးတော့စန္နာလီဖယားကိုရှစ်ခိုးလိုက်ဖယားကတည့်ကိုချင်းမြောက်ခြင်းလို့ရနေတာတေမကြဘူးတည်ပြီးအပေကြမှာဆိုတော့မှအဲ့တော့မှကြောက်ပြီးတော့အဲ့တော့ဖယားဆိုတော့အဲ့တော့မှသူကเนาะဖယားကိုအဲ့ဒါလက်အုပ်ချီပြီးတော့ရှစ်ခိုးလိုက်တာပေါ့ရှစ်ခိုးလိုက်တာနဲ့ကုသိုလ်ကံဂရီသိမ
န်းလေအသားလေးဖေးပြီးတော့ဆက်သွားတယ်အဲ့တော့စန္ဒာလီလည်းဆက်လျှောက်သွားတယ်အဲ့တော့မြို့ပြင်ရောက်ပြီးဆိုတော့နွားမတဲ့ကောင်ကသူ့ကလေးငယ်ကိုသူကလာပြီးတော့ရံပြုတ်မဲ့ထင်ပြီးတော့အဲ့ဒါခွေလိုက်တာခါရဲလွေ့သွားပြီးတဲ့ခါကျတော့သေတယ်နှပ်ပြီးတော့ဖြစ်တာနော်အဲ့တော့သေခါနီးမှသူတို့ကုသိုလ်ကောင်းမှုလှုပ်လိုက်ရတယ်ဆိုရင်တော့နှပ်ပြီးရောက်သွားတာပဲအဲ့ဒီကုသိုလ်စိတ်ဖြစ်ဖို့အရေးကြီးတာနော်အဲ့တော့ဆရာရဲ့မိတ်ဆွေတချို့တွေကရှိတာအဲ့တော့သူတို့ကအဲ့ဒါနော်ဒီအနည်းဆုံးတော့၅ပါးသီလဆောက်ဆန်းပါလို့ပြောရင်မဆောက်ကျင်ကြဘူးဘာမှမကောင်းတာမလုပ်ရင်မပြီးဘူးလားတဲ့အဲ့တော့မကောင်းတာမလုပ်ဘဲနဲ့မပြီးဘူးလို့အမှနွားတွေကျွဲတွေကြည့်ပါလို့မကောင်းတာဘာမှမလုပ်ပါဘူးလို့တတလွတ်တောင်စားတာဘလောက်ကောင်းလဲဗျအဲ့တော့နွားတွေကျွဲတွေသိဘယ်ရောက်ကြလဲအပေပဲနွားကျွဲပဲဖြစ်တယ်ကုသိုလ်စိတ်မှမဖြစ်ပဲသူတို့ကနော်တတတနေ့လုံးနေနေတယ်ဆိုရင်စားဖို့န
No, Abo, Mito, Miwebo, David, the Rosiku, Kudo says, Obama, the room, a look double. No, Daja, Obeyani, Malopuzo, the Arab, the Lupura. No, Daja, Charuga, Kudo, Luguame, Kudo, Sip, Chiangua, Lugama. No, Nara, Rodi, Navadi, La Saudi, and a Padabido, Bolly, Dan, and a Madaja, Japu, Piolida, a Gigi Luba, Daddy, would a Lilin and Lil, look like a good Amman and Juji Luba. No, my payaga to a godala daima, did you say you are? We ludwara, you are yawdo, you are lugiria, payao la bido, not shout tajare, shimia. The bido rule lude, not the three sandele, mwim yude, non nudi, vari leda, not the goa piachi bido. We su sangara, titi shibare. Dago mida zune, biobio, nebido, sado, pios, no, biobio, nebido. ตีได้คาแล้วก้องหยาดูดิยောက်ขึ้นมาเลยบลูเนียมาเลยเออพญาปี้ไล่ได้เนี่ยตีก้องมาเลยเนาะตีนโนนักคู่ไปลุบไปเลยเปียวๆเนียมาเลยตีเองแล้วก้องหยาดูดิยောက်ผ่านมาเลยไอ้นี่นักคู่บาเลยตารณกงสอดดีบาเลยพญาเตียตังกาสิกะกู้กวยบาเนาะด่านัมเบอร์ 7 เนาะกงกากงกาโลโกเรียนสักการิตรุสักการิไต้กองเนี่ยนะอาจารย์จี้ขึ้นเนี่ยจี้ไปยาบาดเนาะเตียไปไม่จ๋ากูกองกาทุกข์ที่ยောက်บาดเนี่ยเนาะเออโทษีมากพญาเตียตังกาอัญญะสุเอมตะมิญญะตาเปียตะเกวกูอัญญะสุเนาะที่พญารัวเออมิญญะเตเนาะยุ่งญะเลยสุบาเนี่ยต้ายน่ะเลยสุไอ้ที่กิเลสตาเนี่ยต้ายน่ะ กิเลสสุราดิโลภโทสะโมหะดากิเลสตัวก้องส่องไปที่ 3 เนาะညံ့နွမ်းအောင်လုပ်တယ်ညံ့နွမ်းအောင်လုပ်တဲ့အတွက်ကိလေသာလို့ခေါ်တာပြီးတော့ယုံညံ့အောင်လုပ်တယ်ပူလောင်ဆင်းရဲအောင်လုပ်တယ်ဒါကြောင့်အပူလောင်ဆုံးမီးလို့ဖရာတို့တတ်မှတ်ပါတယ်ဒီသုံးခုကအပူလောင်ဆုံးမီးတယ်ဗျာအဲ့တော့ဆရာတို့ကเนาะဒီကူကတိတ်ပူတဲ့လောဘမီးတို့နဲ့ကူကမဆုံသေးတော့ကူကမယုံညံ့မယုံမှုပေါ့လေเนาะမှာဆရာကြားတယ်ဒီစင်ကာပူမှာ ปัญญาละเตนเนี่ยดูญาติมาปี้อ่ะอยู่ตะมีจ้องดูเนี่ยเนาะเออโหไต่ญีจีก็นี่คုံซิ้นไปแล้วตัดตีตัวน่ะ2 รอบฉิเตยเสียจ้าไล่ยาบาดเมไล่ได้บาเพลุตะหลอกเนี่ยเนาะคုံชิ้นยาละเลยโหคนน่ะทัดไต่บัวคုံซิ้นเนี่ยโดเปล่าเลยยีซาเป็ดหลุเลยเปียเนาะเออยีซาเป็ดยันเนี่ยกูอัตตะกูตัดตีไล่ยาเลยสอดาเนาะเอ็มน่ะไม่เมราเวดีบัวก็เอ็มมาดันพูดันเนี่ยบัวชารู้ยาทาเลยบัว เนาะดาดียีซาเลยเป็ดตัวอยู่เนี่ยดีบัวกูก็ดากากูก็ตัดตีไล่เลยสรุปกูด้วยเอ็มนันซุ่งชุ่งน่ะเนาะดิโลกูเนี่ยฉิกเกเรตูก็นี่ไปแล้วลั้นคว่เรนอกเดียวกูก็ไล่ตัวเลยสรุปงวนตาย่าบ่เปียตาเปียโลงวนตาดิโลติสสารไม่ใช่แต่หลูอ่ะกูซ้อๆซี้ๆล่ะลั้นคว่ไล่ไม่ก้าวมุล่ะเปียเนาะอะเราอะหมายยี้ใช่บาเด้เปีย ဒီတယောက်ကဒီကိုယ်နဲ့တော့မထိုက်တန်လို့ကိုယ်နဲ့ဒါသဘောချင်းမကိုက်လို့သူကခွဲသွားတယ်ခွဲပါစေပေါ့ဗျာနော်အဲ့တော့ဒါကကိုကနောက်ထပ်ဒုထက်သားတဲ့လူကြီးကရနိုင်ပါတယ်တဘောကနော်အဲ့တော့ဘာမဟုတ်တာလေးနဲ့အဲ့ဒါအဲ့ဒါပဲနော်အချစ်ကြီးရင်အမျက်ကြီးတယ်လို့ရှာလို့မြန်မာစကားအဲ့ဒါပဲကိုကတိတ်ချစ်တဲ့လူကအဲ့ဒါခွဲတဲ့ခါကျရင်အဲ့ဒီတိတ်ချင်းတိတ်ဆွဲရင်အဲ့ဒါပို့ပြ
ตัตติเดทิลุจาละเนาะเอ้อล่ะจอกดาดิโลภะมีโทสะมีเนี่ยอปูหลองซุงมีโลพะยาเปล่าล่ะเอ็มน่ะมั่นมาเดเนาะเอ้อดูเหมือนสอเปียรู้จาတော့ดิโลภะโทสะโมหะลงวะกินสินน่ะเนาะพระอริยะยะหันนะอาลุมาเลยโลภะโทสะโมหะกินสินเนี่ยดาวยะหันเนี่ยอะเมสงปกุฤติสินเนี่ยมาป่าเดพะยาก็ตรุฐะปูပြီးတော့เนาะกินสินน่ะ เออไอ้ตัวกินเส้นบ่จ่าได้กะจ่าတော့แลตีละตมาธิปัญญาจ่าတော့แลพะยาอัธุไถ่เปะบดุมาตุต้ายตาโลไม่ยาบุเนาะだจอกตุเมสอเปียะกะ
အမြတ်ဆုံးဉာဏ်ပညာအကြီးဆုံးဖုံးတကိုအကြီးဆုံးเนาะဘယ်သူမှမရှင်းနိုင်ဘူးဒီတကဘာလုံးမှာ31ပုံလုံးမှာဘယ်နှပ်ပြန်မှာမှဘုရားမရှင်းနိုင်ဘူးเนาะအဲ့တော့ဖုံးတကိုဆိုတာလဲစိတ်ရတကိုပဲเนาะအဲ့တော့ဘုရားရဲ့စိတ်တကိုဘယ်သူမှလိုက်မမီဘူးဒါဒီเนาะအဲ့တော့တရားမင်းဘကပြန်မှာဆိုဘုရားနဲ့ဘုရားနဲ့ရှင်တယ်လေဗျာအဲ့တော့သူတို့ဘုံကံကစားရတယ်ဘကပြန်မှာကြီးကအဲ့တော့ဘုရားနဲ့သူအန်တုလိုက်တဲ့ခါကျတော့ဘုရားပြောတယ်ကဲပြန်မှာကြီးမင်းအဲ့ဒါနော်ငါမသိအောင်မအဲ့ဒါမင်းကိုမင်းဖြောက်စမ်းဆိုတော့အဲ့သူဘလို့ဖြောက်ဖြောက်မင်းတင်မှာကွာမင်းဒီမှာကွာဆိုတော့သူကဖြောက်လို့မရကဲငါကိုဖြောက်မယ်ကွာမင်းချာကြည့်စားဆိုဘုရားသူဘုရားဖြောက်တော့သူရှာလို့မတွေ့တော့နော်အဲ့တော့ဘယ်သူမှသူ့ကိုမရှင်းနိုင်ဘူးဖေဟာနော်ဒါအမျက်ဆုံးဆိုတာအမှန်မှန်တယ်ဒီတရားကအဲ့ဒီလောဘဒေါသမောဟအကုန်ပယ်နိုင်တဲ့တရားဖေဟာရဲ့တရားဒီလိုတရားဆိုတာကမ္ဘာမှာဘယ်မှာမှမရှိဘူးနော်ဒါဖေဟာနဲ့စုံလို့ဒါဆရာတို့ကဒီတရားကိုသိရတာဗျာနော်ဒါကြောင့်အဲ့တော့တန်ဃာဆိုတာလည်းပဲအဲ့ဒါအရိယတန်ဃာကိုဒါနော်ဒါပရမတန်ဃာလို့ခေါ်တယ်ပြီးတော့မှရှားတို့အခုနော်ဒီအရိယာမဖြစ်သေးတဲ့တမုတိတန်ဃာလို့ခေါ်တာပေါ့ဗျာသူတို့လည်းပဲဒါအရိယာဖြစ်အောင်ကြိုးစားနေတဲ့အတွက်ကြောင့်အရိယာတန်ဃာအနွယ်ဝင်နေဆိုပြီးတော့ဒါတန်ဃာတော်ကလည်းဖရာအမှုပြုတော်တန်ဃာတော်နော်ဒါတန်ဃာတွေကိုလှူရင်အဲ့ဒါဖရာအမှုပြုတဲ့တန်ဃာလှူပါတယ်လို့နှလုံးသွင်းနိုင်ကုသိုလ်ပူရတယ်နော်အဲ့တော့ဖရာအမျက်ဆုံးဖရာအမှုပြုတဲ့တန်ဃာအပေါင်းစုဆိုတော့ပုံမြတ်သွားတဲ့သဘောဖြစ်သွားတော့ပေါ့ဗျာနော်အေးဒါကြောင့်ဒုဗုဒ္ဓဘာသာမှာဒီသာရဏဂုံကုသူကအမှန်တန်ကြီးတာသာရဏဂုံလုံးရင်အပေကြဖို့မစိုးရင်ရတော့ဘူးတဲ့နော်အဲ့တော့လုံအောင်တာလှုပ်ပါအဲ့တော့လုံနေဆိုတဲ့ဟာလည်းအမှန်တည်းတစ်ချက်နော်ဗုဒ္ဓန္တဏကိစ္ဆာမိလှုပ်ပြီးတော့မေ့နေတော့မကောင်းဘူးနော်အဲ့တော့ဆရာတို့ကဖြစ်စေချင်တာကိုကသွားရင်လာရင်နဲ့ဖရာကုံတော်မြင်နှလုံးသွင်းပါနော်မကွာ MDR သိကောင်းတာပဲဗျာ MDR တက်ပြီးတော့ဆရာလည်းလိုက်ပြီးတော့စီးကြည့်ပါတယ် MDR နော်ဒီကအဲ့တော့အမှန်ကောင်းတယ်ဆိုတော့လည်းလိုက်စီးကြည့်တာပေါ့လေဗျာဘာတွေ့ရလဲဆိုတော့ MDR ပေါ်တက်တာနဲ့အဲ့ဒါ iPad iPhone ပုံနဲ့ပဲအဲ့ဒါနဲ့ကစားနေတော့တာပဲနော်လူတိုင်းနေပါလောက်ကအဲ့ဒါလုံနေကြတာပဲနော်အဲ့ဒါကိုယ့်အချိန်ကိုဖြုံးနေတာပဲနော်ဒီ iPad နဲ့ပြောနေတာလောဘနဲ့ပြောနေတာနော်အဲ့ဒါကိုယ့်အတွက်ဘာအကျိုးမှမရှိဘူးဒါလိုလောဘနဲ့ပျော်နေတဲ့ချိန်မှာသေသွားရင်အပေပဲတဘောကတော့နော်အဲ့ဒီချိန်မှာကိုအာရဟံအာရဟံအာရဟံတို့ဟောဖရာအယုန်ကြီးကနှလုံးသွင်းနိုင်လိုက်အာရဟံတဲ့ချိန်နှလုံးသွင်းကုသိုလ်ကံကတိတသိမ့်ပြနော်ကိုတနေ့လုံးလုံးမှာနော်ဒီဒေါ်လာတထောင်မရဘူးရဒါဒေါ်လာကတိတသိမ့်ရတယ်ဗျတခါတည်းဒါအာရဟံတဲ့ချက်ကလေးစုတိုင်းနဲ့ရတယ်ဗျနော်ဒါရောက်ကိုကသွားနေရင်နိုင်ဝက်ဆိုရင်တော့ဟာနဲတဲ့ကုသိုလ်ကံလားကုသိုလ်နော်အာရမ်အာရမ်အာရမ်ဆိုရင်အဲ့တော့ဆရာတို့ကအဲ့ဒါအလိကြီးလှုပ်တယ်လှုပ်ရတယ်ဗျာအလိကြီးနော်မလှုပ်ရင်အဲ့ဒါကိုကဟိုကံမကုံကြောင်းမဲ့ရှောက်စဉ်းစားနေတယ်တော့ဗျာပိဿံရဘူးဘာလို့အောင်မဲ့ဘာလို့ဒါပဲစိုက်စဉ်းစားနေတယ်ဆိုတော့လောဘနဲ့ပဲနေနေကြတာနော်ဒါဘုရားကုံတော်အမြင်နှလုံးသွင်းပေးပါပြီးတော့မေတ္တာပို့ပါနော်အဲ့တော့နှစ်နှစ်ဖရာကုံတော့နှလုံးသွင်းတာအပြောင်းလဲလေးလှုပ်ချင်တယ်ဆိုရင်တော့အဲ့ဒါမေတ္တာလေးပို့လိုက်ပါနော်မေတ္တာပို့တာလည်းလွဲပါတယ်သရဝအားလုံးကျမ်းမာချမ်းသာကြပါစေသရဝအားလုံးကျမ်းမာချမ်းသာပါစေနော်မြင်နေတဲ့လူတွေအားလုံးကျမ်းမာချမ်းသာကြပါစေဒါဆိုရင်ကုသိုလ်ကံကတိတသိမ့်ကတိတသိမ့်မယ်နော်ကိုယ်လည်းချမ်းသာတယ်သူများလည်းချမ်းသာတယ်ဗျာတကယ်ကိုကနော်စိတ်တခါတည်းစိတ်ပါလက်ပါနဲ့နော်ကိုကတကယ်သူတို့ကိုချမ်းသာစေတဲ့စိတ်ထားနဲ့ကိုကမေတ္တာပို့ရင်ရောက်တယ်တဲ့ဗျမေတ္တာရောက်တယ်ရောက်ရင်သူတို့ကမေတ္တာပြန်ပြီးတော့ထုတ်ပြန်တယ်အာလုံကိုခင်မင်ချစ်ကြည်ကြတယ်ဗျနော်အဲ့တော့လုတ်ဖို့ဂိုင်ဘက်တွေလည်းကိုကမေတ္တာပို့ဟောအာလုံကပြင်အစဉ်ပြေးတယ်ကိုရဲ့လှုပ်ရှင်ဆိုပူတော်ပို့ဖို့ကောင်းတော့ဗောဗျာနော်ပို့ပြေးလိုက်တယ်ဆိုရင်တော့အဲ့ဒါကို့ဘုံမှာသူကအမြဲကို့တော့စိတ်ထားကြည်ညိုနေမှာကြည်ပြူးနေမှာဖြစ်ပါတယ်အဲ့တော့ဒါကုသိုလ်ကကျုံလို့ရတယ်ဆိုတာဂျာတို့ဗုဒ္ဓဘာသာမှာเนาะဒီ၅ပါးသီလကုသိုလ်ကလည်းပါပါတယ်ဒီမှာနောက်တော့တွေ့မှာပါเนาะကဲအဲ့ဒီတော့ဂျာတို့စာမျက်နှာ2စာမျက်နှာ4ပေါ့လေเนาะစာမျက်နှာ3မှာအခွန်က၅ပါးသီလစောက်တည်ရင်เนาะအခွန်ကဂျာတို့မကောင်းမှုတွေအလုံးရှောင်နိုင်တယ်
Kong moody, le, no pipwala vade, tusia sevalu covade. Tusiaiga, magongne amuji no covade. Tusia jaro, gongne amuji no core. Lee majaro, sharu, a shippa, goba, sare, ubo di la, sautain nine, a sego, poo, bit of pusen nine body. Tila chise, ha, duzia non juzi dade. A chanza kilida mia erago, we take a ma kilida lo covare. Ero kilida ria tonzi, and in it, sharu sigma divare. No, ero, sharuga, pigere boaria, ma ye twenaimbu. Eri pide boa magrea, se pilarane, eri kilidaria, laipala rave. Mudan in it, la palara. Ruzo in leve, mudan in it, usini rave. No, Sharu, a day are you in it, Lova, Doda, Moa, Mapipu. Mapi on Dana in Gudo, say Pitti. Tao Sharu Gudo, sing a Ninida. No, ho, Guani Vido. No, the piano me, Surane, Guaha, Mucho Nebinga, no, the Assembly Wamla, Tosu in Light and the Doda Pietape. Herong a piano, who are in a basame, my bachanade, she is Same, Suraja, Lova, say Pietape. Ero, do a tellarabe. Edelu tellare loba gujaro, da nuja tajuare, gilida lucovare. No, eri gilida gandi biroma, tabro guaman, tugo machotaina into a gitualara. Gitualare gajangua, tap meti, cool meti, no? Mamma dingi meti sadi piera, pietuares or eraga. We take a ma gilida lucore. Dajo dunas of yaga, no di tila, salti kaina, eri a chanza gilida, ma pia. ดาสอดทิ้งไข่ได้ตบบ่เป้เออมะผิดอ่องก็ทิ้งไล่ดาเนี่ยสึกชันดาตัวเป้สึกเอมนันชันดารอบีพะยาก็เออ Eri Priyotana Gilidari Kinsimu Twejaro Tama di Jizingu Sele Atugavare Tama di Jizin Suragaro Sharuga no letui Atude Kajain Tamata Bavna Shuare Gunga Sharu Paya Guno Nalung Dwenida Tamata Bavnabe No Dao Shabiore Gunga Guani Twa Tiny Yen as we know who sends a decent eye Nujare Gilidari No jani de loba si kaine dangwa sinani rave. No ero. No nga bedwa in gomle dangajina to do in gomla, mo twala in gomla sari vidariza. Di no jare tajuare gilidare go si kaine rave. No ero go a payagun doa in julaiden. Mapito. No gilida mapito. Kudu se pietuavi. No edajau da gunga siaru biora eri payagun ayun yurane. No, the Mitta Buddha, the Nakugoro, a mien lichibu, Juza Jabba. Emma dan jumiare via. No, Emma dan jumiara. Uma Sharu, Yamanang, and Down Nansaro, Piaji, Sura Nameji. Ho Chin Down Boma. Be Quanatown needed Down Boma Nida. Daughter Mandida. No, the Chin India, Yuaria, Kajiji. Ero, Nya, Tangong Mashangu, Labido, Sharo. Ha, Shabi Asharopia, Dibido Maye, Zani, Kalimu Maya, Lumuni Barepia, Guniba Umpia, Sharajuarebia. Mima Pavan Edwara Arabia. No, era la young, Jayong Lina Vedwarabe. Era Sharo in a no, Jongani Twedanet, Mita, Purorabe. The Lana Shaluma, Shira Tarwari, Chanavazi, Chanavazi, Binabe Majira Tarwai, Chanavazi. No Joba Majita Wari Chanavazi, Atema Jira Wari Chanavazi, Mita Pudarabe. Peroma Maduyabu, Ningazejo, Edi Chindau Mandirabia. No Jaru, no Chindiru, Varuza, Amyajirabe, the Kama Maduibude. Muiri Kendi, the Kama Maduibude. No Arab, the Kare, Andre Kendi, Yawli Niyama, Alunku, Kunyiradu, Pore. Ara Kudo, Yijire. No Sharu Kudo Kandi, Miare Swing, Ara. Kuye, no Boama, Chibo to Tempua, La Rodabe. At a Gudo Ganga, Diboagan is a Jubi Bari. No, a Jubi Rekajan, Gudo Gani, she in the era. Do Lulube, Alunga, good Babelulu, Assembire. Assembire, no erode. At a Matemha Bene, the two, Wingwee Bari, Dua Yala, the Sadi people, Jibola, the Lanjang, the Puilare.
Ero omnye ye doje zwa ganyan wiriya lo kore. Ganyan wiriya. Ganzure haga ara ganzura lupe. No area luma go lugule gujuza luame. No pubiro da di simira lugi, jonjin ongwa lila nine suye. Go yadu tetwa mabe. Tetwa ya luga pubu kongong yato mabe. No sha Hong Kong yogdwara. No do myama shawan deo yakai amuda. Tin tong ong surabia. No dua yakainda. Shaman pibida kajaro, sidwima, dwabido, dua, tawanjara. Ero, nya, nya, shinai jo, ma. Eriga, mu, mune, no, di, mu, uchogi, a poet, ogata, alara. Do ye luna la jira, bori. Ero, eri seyo, marasigan lutara, nya, shinai jo, in pimba luna, moving ya, suram, no, delu lutaro. Duale sigan taina nine. Duale ogata malamadibu. Madida Gajaro, at all Shinai Joe, and all General Ruga Dima, not see of the Pimba Luna, Jigwim Biba, who so I look like the Gajaro. At all Eddie Lua, say so, or at the car, do a tegane, do poop like that, ho, a swampia. No, at all, say you. The gay swampia jar, say you, sort of Basima machine, say you, Eddie Madua, don't let on the other, live on. At all, to say Pierre of Hong Kong, Tatwara. No, Hong Kong Tadora, Hong Kong, Triusga, Yaung Tenebia. Then Mira Kajaroma era, no, the medical janitor, Papa Biro, Sammy Wari do a woman pee later, no soon, Unau specialist Petwara. No, a miso, era do Lubruma Matade Kaja, do go Yadu Pira, a miso Yadu Pira, Hong Kong, no, the Seyungani Biro. Era go a juzar is on a camobia. No can Luga go juza lunir as we know the Luga dua tetuana bobia. No, no de Kuga, either Omian Musura, Kudu Kanga lebe, go a taupayare. Kudu can mataupay in Babelu Luma Omian Bu. No domia mazagaboni shibare. Kamakai, Tandai in South. Kam Moulin, Jure, Kamake, Nyanjue da Muere, Sureha. Daddy of Mandi, da Kudu Kamudia, Mielumia. No, lonely as when the Boama legi boire. No more legi boame bia, Palogong nebia. No, Taja Lujaba. Hola. Era Araham Zura Bale Gunoa. Kaumare, no, Matala era di. Kili the Ginsen that do a dumia zopiari, a miasum chipare. A miasum chitted to a luna biamare, buzo, two cantite, da lujembe. No daja, a miasum chit of buzo, two cantite, dali, ayum nalum to him, aram, aram nalum to him, obia. No, that's when Gudu Gandia, goody, dainty yarabe. Gero era, Sharu Bavanagaro. Kuga, nalum to any at him, calabalum, edit. The Loba Doda Moa Seymaguma Pipu. At all, say Pusin Chandara, Sega Emnan Chandara. No Sharua, Sinian Nira, say Show Nira Mabu Longula. No Dayosha, Gudu Sina Nita Deswina, Emnan Chandara, Emnan Chandara, and the Tai Nibe. No, okay, now the car. Now the Pile Chio, the Mari Chizin, Seyma Tajuan, Alasa Gili Darigo. Pesha Bido, Sego, a dodi, jamizwa, pusing on tainta be night mare. Dabi made a need a nudea, gili the corre, gili the a yemedi. Jani redwe, gamagung a unit, soon do it a kama. Sema gili the piambido, tajua la bade. Ero, shara eri gili the beta dao. Not dipping coat down as a ugoma bide. Ero, dipping. A chee the bin, Sharua, coaching is swing, ma, not a car at Piamiro, Peroma, dear bin, my bow on coaching is in Paluam. Amid the car at Duyola, Amid the car at Duy and Gubo, dear bin, Ija Guba, the Domabo. No, Ero Baluam is a kind of yen coade. No, a kind co beeroma, era Pinzi, who was Leama. No, Pinzi, Lebiroma, a midi, who do to be a Michu Piama Bobia, the Roma. A pimberoma malmapauto. No area time, Sharudi, Gili Dari, Akumpe Danae, no era, Namate, Tila, Jizin, Achanza Gili Dari, Pena, Lupa, era,
အကိုင်းရခက်တွေကိုခုတ်တာနဲ့တူတူပဲအဲ့တော့ကိုကနော်ခုတ်ပစ်ထားပြီမဲ့ဟောကိုကနော်ဒီတိုင်းထားရင်ပြန်ပြီးတော့မပေါက်ဘူးလားပြန်ပေါက်လာပြန်လာပါပဲနော်ဒါကြောင့်ကိုကလည်းအဲ့ဒါကိုကပဲနော်အမဲတီလာကဆင်အောင်ကိုလှုပ်ထားရင်ပြန်မပေါက်ဘူးပေါ့လေပြီးတဲ့ခါကျရင်ခုနကနော်ရှာတို့ကဘာဝနာလေးပွားနေတဲ့ခါကျရင်အဲ့ဒါကအကိုင်းခက်နော်ဒီအပင်ကိုလှဲတာနဲ့တူသွားပါတယ်အဲ့တော့ရှာတို့ကဇန်ရသွားရင်ပို့ပြီးတော့ကြာကြာကိလေသာမဖြစ်အောင်ထိနိုင်နေတဲ့နော်ဒါကြောင့်ရှာတို့ကဇန်ရသွားတဲ့ခါကျတော့ထူးခြားတာကနော်အဲ့ဒီကိလေသာတွေမဖြစ်တာလည်းတကြောင်းနော်ပြီးတော့ဇန်အင်္ဂါဆိုတဲ့နော်ဇန်အင်္ဂါ၅ပါးဆိုတာဒီမှာပါတယ်ဒီမှာပြေးထားတာဝိတက်ဝိสารပီတိဒုက္ခဧကဂရအဲ့ဒီပီတိကနှစ်သက်ဝမ်းမြောက်တဲ့တဘောဒုက္ခကချမ်းသာတဲ့ခံစားခြင်းတဘောနော်ရှာတို့ကအဲ့ဒီကာမဂုဏ်ခံစားရတာချမ်းသာတယ်ဆိုအဲ့ဒီဒုက္ခချမ်းသာတယ်ရှာတို့ချမ်းသာနေတာပဲအဲ့တော့ဇန်ရတဲ့ခါအဲ့ဒီဒုက္ခကရှာတို့ကရုပ်ရှင်ကြည့်တဲ့ဒုက္ခတဲ့အများကြီးပုံမြင့်သွားတာနော်ဒါကြောင့်ရှာတို့ကအဲ့တော့ဇန်ရအောင်အထုတ်ကြပါအဲ့ဒါနော်ရုပ်ရှင်ကြည့်တာထက်အဲ့ဒါဟိုတယ်မှာစားတာထက်အများကြီးသာတဲ့အဲ့ဒါချမ်းသာခံစားရမှာဖြစ်ပါတယ်လို့ဒါပြောတာပါနော်အဲ့မတန်ချမ်းသာတယ်ဗျာတောင်းဒီဇန်ချမ်းသာရသွားရင်ဒါအမှန်ဝန်သာဆရာကောင်းပါတယ်စိတ်ရဲ့စွမ်းရည်အမတန်မြင့်တဲ့သားအာဩဇာနော်အာဩဇာဇန်ရသွားရင်အမတန်ထူးကြပါတယ်ကဲနောက်တော့ထပ်ပြောတော့ပေါ့လေနော်ဒါကြောင့်ဇန်ရအောင်လည်းကြိုးစားပါနော်ပြီးတဲ့ခါကျရင်နောက်တစ်ပိုက်ကကွန်းကပြောတဲ့အတိုင်းအဲ့ဒီအနုတ္တယကိလေသာပယ်နိုင်ဘာလို့အာမလဲအနုတ္တယကိလေသာများကိုသုတ်တဲ့ဖယ်ရှင်းရန်အတွက်မူဆိုပြီးတော့အဲ့တော့အဲ့ဒီနောက်တစ်ပိုက်ပေါ့ဗျာစိတ်အစင်းမှာဘဝဆက်တိုင်းကိန်းဝပလိုက်ပါနေကြတဲ့အနုတ္တယကိလေသာများကိုသုတ်တဲ့ဖယ်ရှင်းဖို့အတွက်ပညာကြည်စင်ဖြစ်တဲ့ဝိပဿနာရှုပွားခြင်းပြုလုပ်ရပါတယ်ဝိပဿနာဉာဏ်ဆယ်စိနော်ဖြစ်ပြီးတာနဲ့တပြိုင်နက်မဲ့ဉာဏ်တခါတည်းဖြစ်ပါတယ်နော်မဲ့ဉာဏ်ဆိုတာမဲ့စိတ်ဖြစ်တာပဲဒီမဲ့စိတ်ဖြစ်ရင်မဲ့စိတ်နဲ့ရှင်တဲ့ဉာဏ်ကိုကျတော့မဲ့ဉာဏ်လို့ခေါ်လိုက်တာမဲ့ဉာဏ်၄ပါးရှိပါတယ်နော်မဲ့စိတ်၄ပါးပေါ့လေအဲ့ဒီမဲ့စိတ်၄ပါးကကိလေသာအမြစ်ပြပယ်တာနော်အဲ့ဒီမက်ဆေ့လေးပါဖြစ်ပြီးအဲ့ဒီမက်ဆေ့နဲ့ရှင်တဲ့ညာနေကကိလေသာတွေအမြက်ပြပယ်လိုက်တော့ဘယ်တော့မှမဖြစ်တော့နော်ဘယ်တော့မှမဖြစ်တော့အဲ့တော့ဒီသောတပတ္တိမက်ပထမမက်တစ်ခုရတယ်ဆိုရင်အဲ့ဒီမက်ကဒီ